ခုအနေနဲ့နိုင်ငံတိကပါတိဩဇာရှိတဲ့ခေါင်းဆောင်တယောက်ဖြစ်တဲ့အခါကျတော့ဂန္ဒီကြီးလို့ပေါ့အိန္ဒိယကမဟာတမဂန္ဒီလို့ပေါ့သူကငင်းကြံကြီးပဲလုပ်မယ်ဆိုရင်အများစုကလိုက်လို့ကြအောင်ပေါ့လူကြီးတွေပေါ့ဒီကအဖြစ်သူအနေနဲ့တော့လူတိများလာရဲ့ရည်ရှင်းလဲကောင်းတဲ့ရည်ရှင်းနေလဲသူကအများကြီးရှိတယ်။ရှိတဲ့အခါကျတော့ယာလူကနာယူမယူတော့ဝယ်ဝယ်မှမဟုတ်ဘူးပေါ့။သူ့အနေနဲ့သူ့ရဲ့ချင်ပေါ်ကြောကြားမှုနဲ့သူ့ရဲ့ဒီကိုကျင့်တရားတွေနဲ့ပေါ့နော်။အဲ့ဒါကြီးနဲ့တိုင်းပြည်ကျိုးကပ္ပကျိုးဆောင်ရွက်လို့ရမယ်လို့ဆရာတော်ကယုံကြည်တာပေါ့။ဆရာတော်လည်းဒီလိုပဲတရားဝင်လူယာလူတွေနဲ့မဟုတ်ပဲနဲ့ကိုယ်စီရင်နာနဲ့ကိုအများကျူတာနာကျူဆောင်ရွက်နေတာအဲဆောင်ရွက်နေတော့သူ့ကိုလည်းတွေ့ပြီးတော့မှအဲ့ဒီလိုရှင်းပြချင်တာပေါ့သူကပါလာမယ်ဆိုရင်တိုင်းပြည်ချင်းနေတမတော်ကလည်းကြောင်းသွားနိုင်တာပေါ့သူကဒါဒီလိုပဲလုပ်တော့မယ်ဆိုရင်ငင်းကြဲကြီးပဲဆိုရင်တမတော်အနေနဲ့လည်းပို့ပြီးတော့ချင်းချင်းအဆင်ပြေသွားနိုင်တယ်လို့ယူဆတာပေါ့လေသူကနိုင်ငံရေးကိုနိုင်ငံရေးလုပ်တာကိုမစွန့်တဲ့အခါကျတော့တစ်ခါမှတမတော်ကလည်းเนี่ยเต็มมาเนี่ยป่ะตําหลวงก็ไม่รู้สิจริงๆตัวก็ลุกได้ส่วนตัวนี้ก็ขึ้นมาถ้าอย่างตัวล่ะทีนี้แหละอจุด้วยป่ะเนาะทีนี้อู้ละสิไม่เน้นจ้านน่ะนี่เน้นจ้านทวาสิกูป่ะตัวล่ะผุมเลยสิได้ไปแล้วผุมแน่ดีนะฮะเอออย่างตื่นขึ้นมาชี้แจงเลยนะแล้วทุกข์อ่ะดกายอุเตวุเนี่ยแหละดีปาติมาปาติเนี่ยดีป่ะเนาะนักงานนี้กิจสารไม่รู้ต่อเลยเนี่ยအနာယူဖို့စိတ်ကြီးရှိခဲ့တယ်လို့ဒီကဦးငင်ကလည်းဆောက်တယ်လို့ဟာတဲ့ရွယ်ရလည်းရှိလို့ပေါ့မလုပ်တော့ဘူးဆိုတော့မှာဒါနဲ့ဟိုဝိုင်းပြီးတော့မှဒီမေတ္တာရခိုင်ကိုဆက်လုပ်နေတဲ့ဘောမျိုးပေါ့အဲ့လိုမျိုးဆရာတော်ဆောက်တယ်လို့နိုင်ဦးငင်ကဒေါ်ဆန်းစုကြည်ကမာကြီးဒေါ်ဆန်းစုကြည်လည်းအဲ့လိုပါနော်သူ့အနေနဲ့လည်းဒါလူငယ်တွေကို2020မှာနောက်နေစေရေကောက်ပြန်ပြီးသားရမှာညနောက်ပိုင်းလူငယ်တွေကိုနေရာပေးပြောင်းမှာနေရာကြီးမလုပ်တော့ဘူးတခြားနေရာတခြားကိစ္စတွေလည်းလုပ်ပြီးတွေ့နေဆန္ဒရှိတယ်လို့လည်းဒါဥည်ကဘာလဲဆောက်တယ်လေအောင်ဆန်းစစ်ကြည့်နေတယ်အဲ့ဒါရရင်းနေတဲ့အခါကျတော့အဲ့ကြောင့်လည်းဆက်တော့နေနေတော့ပို့ပြီးတော့အားရှိတာပါခုချိန်နေမှာလည်းပို့ပြီးတော့လုတ်တင်တယ်လို့ထင်တာ။လူငယ်တွေကတော့တွတ်နေတူတယ်။နိုင်ငံရေးဆက်လုပ်ပေါ့။လူကြီးတွေအနေနဲ့ကတော့အပြည့်အဝလည်းရင့်ကျက်ပြီးအတွေ့အကြုံတွေလည်းများပြီ။တိုက်ဆိုင်ကြတော့ခုလိုဖြစ်ပဲပေါ့။ဒီရှင်ပြိုင်နာတွေမလုပ်တော့ပဲနဲ့ပေါ့လေ။နိုင်ငံရေးကိုကိုယ့်ရဲ့အချိန်ဝါတွေလည်းတော့ဒကာကြီးဥပဒေဥစွာလူတည်နေရတာပဲလေ။အများစုကပြည်ကြတယ်ဆိုတော့တပ်ဘက်ကလည်းတည်တယ်ဒီလိုပဲလည်းပြည်တယ်။ကဘာလည်းပြည်ကြတာကိုတော့ဆန်းစစ်ကြီးနဲ့တွဲပြီးတော့မှပြည်ကြတဲ့ဆရာကပြောတော့ဒီအချိန်မှာကျတော့ငင်းချမ်းတဲ့အတွက်ပေါ့ဆုံးရှုံးမှုတွေပေါ့အဲဆုံးရှုံးတာကြီးအပြန်လည်းဖြက်စည်းတာကြီးညာတော်တော်လေးကိုညာနေတော့ဒါကဘယ်လောက်ကြာဦးမလဲလဲပြောလို့တော့မရအောင်ဖြစ်အပြန်လည်းလက်စားချီနေကြတာဆရာတော်တော့ဒီမြန်မာနိုင်ငံထဲမှာတွားလာနေတဲ့အခါကျတော့ဆရာတော်တို့ကိုယ်တိုင်ဆရာတော်တို့ရဲ့ကားတွေရောပုံကြီးတွေရောဒီမိုင်းခွဲတာလေးပြစ်ခတ်တာလေးအလိုခံရတယ်။ဘုန်းကြီးတစ်ပါးတော့ပြန်တော်မူသွားတယ်။အဲ့ဒါကဘုန်းကြီးတစ်ပါးဘုန်းကြီးတစ်ပါးဆရာတော်ရိတ်တာတစ်ပါးပေါ့ရိတ်တာတစ်ပါးအဲပြန်တော်မူသွားရိတ်တာဆရာတော်ပြန်တော်မူသွားတယ်။တန်ခါတစ်ပါးတန်ခါတစ်ပါးအဲ့ဒါလည်းဒီလိုကယ်ဆယ်ရေးငြိမ်းချမ်းရေးလုပ်ရင်းနဲ့ရပဲ့ဆိုတော့မှောက်တော့အထင်မှားပြီးတော့ပြစ်ခံရတာပေါ့။အဲ့လိုဆုံးရှုံးမှုကြီးဖြစ်တော့ပို့ပြီးတော့ငြိမ်းချမ်းစေချင်တာပေါ့နော်။အစားလူတွေလည်းမကောက်တော့ဘုန်းကြီးတွေတော့ဆရာတော်ဆိုတော့နိုင်ငံရေးမလုပ်ဘူး။တရားပဲလုပ်တာပရိဒိတာပဲလုပ်တာအဲ့ဒီလိုလုပ်နေတယ်ဂျားတွေကနေပြီးတော့မဆိုင်နေမဲ့လဲခံရတာပေါ့လေတခြားပြည်သူတွေဆိုရင်လည်းဒီလိုပဲဆုံးရှုံးမှုတွေများတာအဲ့ဒီအတွက်ဒီငင်းငင်းငင်းချမ်းနေပြီငင်းငင်းတက်တာနေပြီပေါ့အဲ့လိုမျိုးတွေ့တာပြီးတော့တော်ဝေကရစရာတွေအများကြီးပေါ့သင်္ကန်းစရာကြီးစရာတွေအများကြီးဖြစ်သွားတာအဆုံးနိုင်ငံအပြောင်းလဲပါလေအဲ့တော့အဓိကတော့ဒေါ်ဆန်းစုကြည်ကသူကလူတိများတဲ့အခါကျတော့ပြီးတော့လုံနိုင်ကြံရတဲ့အခါကျတော့သူကတော့ပုံသူ့ဆန္ဒကအဓိကကြတယ်ပေါ့အဲ့
လိုတော့နားလည်ရတယ်နော်ဇာတ်လေးနော်ဒီမှာလားဒီပေါ်မှာမူတည်ပြီးတော့အများကြီးသူ့ပြောင်းလဲရင်ပြောင်းလဲတယ်လို့တော့ညာဝိုင်းပြီးတော့ပြောင်းလဲတယ်ဆိုတော့ဒီလိုတော့ဇာတ်ကနားလည်ပါအဲကြောင့်လည်းတွေ့ကြည့်စမ်းပါဒါတိုင်းနဲ့လည်းအခုလိုတွေ့ခင်ရတယ်ဒါပြီးတော့တွေ့ကြည့်တယ်ပေါ့ပါတွေ့ပြီးတော့ဒါကြီးရဲ့ဘောဓာတ်ကိုမြင်ရတယ်ဘောဓာတ်ကိုစင်ပြတိတိကျတယ်